မင်္ဂလာပါ M Audio Book Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဖတ်ပြပေးမယ့်စာအုပ်ကတော့ဆရာကြီးမောင်တာရရေးသားထားတဲ့ကြောက်စရစ်တော်မာခေါင်ခေါင်ပါအတောင်ကျွတ်တော်ဂျိုးကြာရေရှား၍မရတကဲ့သို့ဆိုတဲ့စာအုပ်ရဲ့အပိုင်းခွန်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်နားဆင်ခံစားပေးကြပါဦးခင်ဗျာနှစ်ခါလည်းနဲ့၆လအထိတော့ကောင်းကောင်းဒုက္ခပေးလိုက်တယ်။ဖလီလော်ရင်တက်ကျိုးရတယ်ဆိုတာလို့အရှင်ဟုံကောင်းကောင်းနဲ့စီးပွားရေးတက်နေတော့မှလုပ်ငန်းအရှင်တွေမထိန်နိုင်မသိမ့်နိုင်ဖြစ်ကုန်ပြီးကမောက်ကမတွေဖြစ်ကုန်နေ။အခုအဝတ်တွေလည်းရှိလာတယ်။အောင်ရှမ်းသာစာနယ်ဇင်းဆိုင်မှာလည်းတကြိမ်ဖောက်ထွင်းခံလိုက်ရတယ်။ရန်ကုန်ကစာအုပ်တိုက်တွေကိုအတော်များများယော်လိုက်ရတယ်။တစ်ဖက်ကလောကအလင်းမှာလည်းပထန်းစာအုပ်တွေအခက်မှန်မှားပြီးကျူတင်ပုံနှိပ်လိုက်မိတဲ့အတွက်ငွေရင်းတော်တော်များများမြုပ်သွားတယ်။စာအုပ်တွေမရောရပဲထောင်ထဲရှိပြီးပုံနေတယ်။ဆုံးရှုံးတယ်လို့မဆိုနိုင်ပေမယ့်ရင်းထားတဲ့ငွေကတော့ရုတ်တရက်ပြန်မပေါ်နိုင်တော့ဘူး။အနည်းဆုံး10နှစ်လောက်တဖြည်းဖြည်းချင်းပြန်ရောင်းယူရမယ်။အရှိအနီတော်တော်ရိုင်းသွားတယ်။အကုသိုလ်ကံဆိုဒီမှာဒီလိုပါပဲ။အကုသိုလ်လာပြီးဟေ့ဆိုရင်အမြဲတမ်းအဖို့နဲ့အပေါင်းနဲ့လာတတ်တယ်။ဆိုပါတော့နုနုအေးနှစ်ခါလေနဲ့လျှောက်လာအရွယ်ရောက်တဲ့အထိနှစ်ခါလေနဲ့လျှောက်လာလို့ကိုဘချင်းအတိအကျမှတ်မိနေတာကလည်းအကြောင်းရှိတယ်။နုနုအေးနှစ်ခါလေနဲ့လျှောက်လာပြည့်တဲ့နေ့မှာပဲသူ့ထက်အငယ်ယူယူအေးကိုမွေးတယ်။ယူယူအေးကတော့ဗုဒ္ဓဟူးသမီး။အစွဲလမ်းကြောင့်မေးလာတော့မပြောတတ်ဘူး။ယူယူအေးကိုမွေးလာတော့မှပဲကိုဘချင်းနဲ့မအေးနုတို့ရဲ့စီးပွားရေးအခြေအနေလည်းပြန်ဦးမော့လာတယ်။အမှန်တိုင်းပြောရမယ်ဆိုရင်တော့နုနုအေးလမ်းလျှောက်ဆပြုတ်ပြီဆိုကြတဲ့ကစီးပွားရေးအတိတ်အဆောင်ပြန်တက်လာပါလေဒါပေမဲ့နုနုအေးကမကြမ်းမာတော့မတက်ရက်တာရောလမ်းလျှောက်တာရောနောက်ကျတယ်နှစ်ခါလဲပြေကဏီတော့မှလမ်းလျှောက်တယ်အဲ့ဒါတောင်လမ်းလျှောက်တက်ယုံပဲရှိသေးတယ်ရှေ့မခိုင်သေးဘူးသူ့ကိုယ်သူမနိုင်သေးဘူးတရင်တရင်နဲ့တလန်လောက်လျှောက်ပြီးဆက်မလျှောက်နိုင်တော့ဘူးလဲမာဆိုတော့ပြန်ထိုင်ချလိုက်တယ်တကယ်တမ်းကောင်းကောင်းရှောက်နိုင်တာကတော့နှစ်ခါလေကြော်တော့မှပဲရှောက်နိုင်တယ်။မအေးနုလည်းအဲ့ဒီနောက်ပိုင်းမှကြာတော့မှပဲပြန်အားပြည့်လာတော့တယ်။မျက်ခွန်ကလေးတွေပြန်မှုလာတော့တယ်။ပါးကလေးတွေပြန်ဖောင်းလာတော့တယ်။ဒါပေမဲ့အဲ့ဒီအချိန်ကစပြီးမအေးနုရဲ့ကိုယ်ခန္ဓာကတော့အရင်ကလိုပြန်ဝမလာတော့ဘူး။မအေးနုအပြူတုံးကခါတုတ်တုတ်ကလေးနဲ့ဝတယ်လို့တော့မဆိုနိုင်ပါဘူးလေ။တချိန်ထဲမှာပိန်တယ်လို့လည်းမပြောနိုင်ဘူး။ဒါပေမဲ့အရက်မောင်းကောင်းတယ်အရက်မောင်းကောင်းတဲ့အပြင်ဗလာကလည်းကောင်းတော့အရက်ရှည်မှန်းတိတ်မတိတာဘူးကိုဘချမ်းနဲ့ရှင်ရက်လိုက်ရင်အရက်ရှင်းအတူတူပဲမြမအမျိုးသမီးတယောက်အနေနဲ့ငားပင်လျှောက်လမဆိုတဲ့အရက်ဟာနဲတဲ့အမြင့်မဟုတ်ဘူးဆိုပါတော့အရက်အမောင်းကောင်းတယ်ခန္ဓာကိုယ်တိဆောက်မှုတောင့်တင်းတုတ်ခိုင်နေဒါကြောင့်ပဲဖြစ်လိမ့်မယ်ထင်ပါရဲ့တခါတခါကိုဘချမ်းကမအေးနုကိုညို့တုတ်လို့ခေါ်လေးရှိတယ်ဒါပေမဲ့နုနုအေးကိုမွေးပြီးတဲ့နောက်ပိုင်းခုနေမြင်ရတဲ့မအေးနုနဲ့ကတော့ဘာမှမဆိုင်ဘူးတချိန်ကဝါခဲ့ဘူးတယ်လို့ပြောရင်တောင်ယုံကြမှာမဟုတ်ဘူးပိန်နေပိန်နာမှယူပြစ်လိုက်တယ်လို့ပိန်သွားတယ်နောက်ပင်မနာကလည်းပင်မခလေးတွေကလည်းမွေးတာကိုပြက်တနာကကျမကြီးမကောင်းတော့လဲမကောင်းလို့ကောင်းပြန်တော့လဲမအေးနုတို့ကသူများတစ်ခါထပ်ပိုခဲ့တယ်ယူယူအေး၆လမပြည့်သေးဘူးကိုဝင်ထက်ရှိပြန်နေယူယူအေးတောင်တနည်းပြည့်အောင်အမေနုမဆိုးလိုက်ရဘူးဘိုက်ကရှေ့တပေလောက်ထွက်နေပြီ။ဘာရှားလို့လဲ။ယူယူအေးတနစ်နဲ့လေးလာမှာစွစုအေးကိုမွေးပြန်နေ။ဒီတခါလဲတမီးပဲ။ယရနာရှိရာယရနာစုတယ်ဆိုပေမဲ့ကိုဘချမ်းနည်းနည်းတော့စိတ်ပြက်စပြူလာတယ်။မွေးလာတဲ့ထဲမှာတမီးကချီ၃ယောက်ဆက်တိုက်ဆိုတော့လေကိုဘချမ်းရင်မောတယ်။တားယောက်ကြားကလေးဆိုတာကဘာမှတိတ်ပြက်တနာမရှိနိုင်ဘူး။ဝလုံးနင်းမိနင်းမိဝချမ်းနင်းမိနင်းမိကိုဘကအရှုံးမရှိနိုင်ဘူး။တမီးဆိုတာကတော့အရွယ်ရောက်လာတဲ့အခါမှာထိမ့်နိုင်တိမ့်နိုင်မှတော်ယုံကြမယ်။တမီးတကောင်နွားတထောင်တယ်။ဇကပုံတောင်ရှိတယ်မဟုတ်လား။အခုတော့တမီးသုံးကောင်နွားသုံးတောင်ဆိုပါတော့မိဘလုပ်တဲ့လူတော့ထိမ့်ပြီးကြောင်းပြီးတော့ဘာပဲပြောပြောဒီခေတ်မှာကတမီးတွေကိုလည်းပညာသင်ပေးရမှာပေါ့။ကြောင်းထားရမှာပေါ့။ဒါပေမဲ့တမီးဆိုတော့အရွယ်ရောက်လာတာနဲ့တပြိုင်နက်စင်ရပြင်ရမယ်။အရွယ်ရောက်လာမှမဟုတ်ပါဘူးလေ။လူဘဝဆိုတာကတိတက်ပြီဆိုတာနဲ့တပြိုင်နက်လှချင်းပချင်းလာမယ်ဖီးချင်းလိမ့်ချင်းလာမယ်ဝှစ်ရှင်စားချင်းလာမယ်ပြိုင်ချင်းဆိုင်ချင်းလာမယ်သူများတကာတွေဘယ်လိုဝတ်တယ်ဘယ်လိုစားတယ်
ဘယ်လိုပြင်နေဘယ်လိုစင်နေဆိုတာကိုလည်းကြည့်တတ်မြင်တတ်လာမယ်လိုက်ဝင့်ရှင်လာမယ်လိုက်ပြင်ချင်လာမယ်အတုမြင်အတက်တင်လာမယ်သူတို့အမေနဲ့များစိတ်ရှင်းတတ်ထက်သေးတူလာကြရင်တော့ဒုက္ခပဲသူတို့အမေဆိုတာကတော့အစမ်းပေါ်လာပြီဆိုတာနဲ့တပြိုင်နက်သူများတကာအရင်ခါပေါ်တင်ရမှဂျင်းနေတယ်အများတကာရဲ့ခါမှမရောက်ခင်ပေါ်ဦးပေါ်ပြားဝစ်လိုက်ရမှပိုအရသာရှိတယ်လေကိုခါကအဝိကိုတခြားအမျိုးသမီးတွေကလိုက်ကြည့်ရတယ်ဆိုရင်တစ်ကြိမ်မဲဝိရဝိရနှစ်ကြိမ်မဲဝိရဝိရဝိရကျိုးနဲ့တည်းလာရောက်တဲ့လူကလည်းရောင်းတယ်လေထုံးစံအတိုင်းတနစ်ငါးမူးသွေးတစ်ချက်သွင်းစနစ်နဲ့ပေါ်ရောင်းတဲ့လူကလည်းစမ်းရင်စမ်းတယ်လို့ဝေတမန်းတိတော့အစင်စမ်းတွေရောက်လာပြီဆိုတာနဲ့တပြိုင်နက်မအေးနုဆိုင်ကိုအရင်ဆုံးပြေးလာတော့တာပဲမအေးနုကလည်းလက်မလွတ်ပါဘူးစမ်းတာစမ်းပါစေနည်းနည်းပပဈေးစစ်ပြီးဝယ်ပြစ်လိုက်တာပဲဝယ်လိုက်ပြီဆိုရင်လေဒီကနေ့ဝယ်ဒီကနေ့ရှုပ်နောက်တစ်နေ့ဈေးအထွက်မှာရှဝဲတော့တာပဲအဲ့ဒီလိုစိတ်မျိုးများတမီးတွေမှာပါလာရင်ဒုက္ခဒါကအဝိထည်ပဲရှိသေးတယ်သိတဲ့အတိုင်းတမီးတွေဆိုတာကအရွယ်ရောက်လာတာနဲ့တပြိုင်နက်မစင်လို့ကလည်းမဖြစ်ရွှေငွေရနာပစ္စည်းပစ္စယတွေကိုလည်းဆင်ရလိမ့်အောင်ပဲသူတို့ကိုယ်တိုင်ကငယ်သေးလို့မဝှရှင်သေးဘူးထားကြောင်းတူမှုမဝှရသေးဘူးထားတေးကြတာကတော့နားထွင်းပြီးတာနဲ့တပြိုင်နက်အ ਨੇ ဆုံးနှစွဲကလေးတရံဖြစ်ဖြစ်နှကက်ကလေးတရံဖြစ်ဖြစ်ကတော့ဆင်ရမယ်ပြီးတော့လေသူများနီးတူရွှေဆွဲချိုးကလေးတကုံးလောက်လက်စွပ်ကလေးတကွင်းလောက်လက်ကောက်ကလေးတစ်ဖက်လောက်ကတော့ဆင်ရလိမ့်အောင်မယ်အဲကြောင်းတူဆိုတော့လေနာယီကလေးတစ်လုံးလောက်ကလိုအောင်မယ်ပြဿနာဖြစ်နိုင်တာကတယောက်ကိုစင်ပြန်တော့လေနောက်တယောက်ကိုမစင်လို့မဖြစ်ပြန်ဘူးတမီး၃ယောက်ကလည်းတယောက်နဲ့တယောက်ကမတိမ်မရင်ကြီးပြင်းလာကြတော့ရွေးတူတွေဖြစ်မယ်တယောက်အတွက်ဝယ်ပေးရင်နောက်တယောက်အတွက်လည်းတပြိုင်တည်းဝယ်ပေးရမယ်ပြီးတော့လေအပြိုင်ဆိုင်တွေကရှိအောင်မယ်ရွှေဆိုရွှေနဲ့တင်ကြီးနေကြမှာလားစိန်တို့ပလဲတို့နီလာတို့ဗရမ ्या တို့မြားတို့ကိုရောမဝိရှင်ပဲနေမလားမပူစားပဲနေမှာလားတယောက်ကိုတမျိုးပဲစင်ပေးနိုင်တယ်ဆိုရင်တော့ကျင့်တတ်ကြမှာလားဒါကလေတာမန်ပဲရှိသေးတယ်အမြဲစင်ထားရမယ့်ပစ္စည်းပဲရှိသေးတယ်အဲပွဲလန်းတပင်ရောက်တဲ့အခါဝှက်ဖို့စင်ဖို့ကလိုသေးတယ်တည်တဲ့အတိုင်းမန္တလေးမှာကမိမပြိုမှန်ရင်ရွှေရှိချင်းတည်ရန်တော့ရှိရမယ်အပြိုမှမဟုတ်ပါဘူးအရွယ်သာရှိနေသေးလို့ကတော့အအိုတွေလည်းရွှေရှိချင်းဝင့်နေကြတာပဲကိုပါချန်းရင်မောတယ်တွေးမိတိုင်းရင်လေးမိတယ်သမီးတွေကတိတက်ရင်တော့အကြောင်းမဟုတ်ပါဘူးမိဘရဲ့စီးပွားရေးအခြေအနေကိုနားလည်ပြီးတန်ရာကိုသာပူဇော်မယ်ဆိုရင်တော့လေအကြောင်းမဟုတ်ပါဘူးအဲအလိုက်ကန်းစိုးမသိဂုံတုဂုံပြိုင်စိတ်နဲ့ဝါမရှိပဲဝီလုံရှင်လာရင်တော့ခက်မယ်ကိုပါချန်းကအဖေတယောက်ပါအဖေအရင်တယောက်ပါဒီသမီးတွေဆိုတာကလည်းကိုသွေးကိုသားပါမအေးနုကပါလာတာမဟုတ်ပါဘူးဒီတော့အမှန်ပြောရရင်မစင်ချင်းမရှိပါဘူးမဝိစေချင်းမရှိပါဘူးဒါပေမဲ့ကိုပါချမ်းရဲ့အယူဆကဒီလိုစိန်ရွှေလက်ဝိယန္တနာတွေကိုမဝယ်ချင်ဘူးငွေဘုံငွေရှံတွေကတိတ်များနေတယ်ဆိုရင်တော့လေတမျိုးပေါ့လေအလုတ်ကိုတိုးရှက်လောက်ကင်ခြင်းတလောက်မတိုးရှက်မလောက်ကင်နိုင်ပဲအလုတ်ကင်အတွက်တတ်မှတ်ထားတဲ့ရင်းနှီးငွေတွေကဖဲ့ဝယ်ပေးရမယ်ဆိုရင်တော့ကိုပါချမ်းမဝိစေချင်တာအမှန်ပဲကိုကယောက်ျားမှုကိုချင်းမဆာမနာပြောတာမဟုတ်ပါဘူးဒီအဖိုးတန်စိတ်ရွှေရတနာတွေကိုမဝှက်ရတော့ကောဘာအရေးလဲတက်ကြီးတာကြီးနဲ့နေတယ်စအုပ်ဆိုင်ကြီးတွေရှိတယ်တာမန်လှမ်းကြည့်လိုက်ုံနဲ့ကိုယ့်ရဲ့စီးပွားရေးအခြေအနေကိုသိနိုင်ကြတာပဲဒီပစ္စည်းတွေကိုမဝှက်လို့ဘယ်သူကအထင်သေးမှလဲရှိတယ်ဝှက်တယ်ဆိုတာထက်ရှိတယ်မဝှက်ဘူးဆိုတာကပို့ပြီးတော့တောင်မှဂုံရှိလိုက်အောင်ပဲထင်တယ်မှန်တာပြောရရင်တော့အဲ့ဒီစိတ်ရွှေရတနာတွေဝယ်မဲ့ငွေကိုပုံနှိပ်ဆက်ဝယ်လိုက်ရှင်နေအခုဆိုရင်ကြည့်လေကိုစာအုပ်ဆိုင်ကစာအုပ်တွေကိုပုံနှိပ်ထုတ်ဝေခြင်းမီဆိုရင်ပုံနှိပ်ဖို့အတွက်သူများပုံနှိပ်ဆက်မှာတွားအပ်နေရတယ်ကို့မှာဒါကိုပိုင်ပုံနှိပ်ဆက်ရှိမယ်ဆိုရင်အလုပ်လဲပို့တွင်မယ်အကုန်ကျလဲပို့တတ်တာမယ်ကို့မူပိုင်စာအုပ်တွေပုံနှိပ်ထုတ်ဝေဖို့မရှိတဲ့အခါမှာဆိုရင်လေတခြားစာအုပ်ဆိုင်တွေကစာအုပ်တွေကိုလက်ခံပြီးပုံနှိပ်ပေးမယ်ဒီပုံနှိပ်ဆက်လုပ်ငန်းကမခဲရင်ပါဘူးနေရာတနေရာလိုတယ်ပုံနှိပ်ဆက်နဲ့ခဲစလုံးတွေဝယ်ဖို့ငွေရင်းငွေနီးလိုတယ်ဒါပဲအလုတ်သမားကတော့ပေါ်ပါလေအလုတ်ကိုကျွမ်းကျင်ဖို့နဲ့ပုံနှိပ်ဆက်လုပ်ငန်းကိုအုပ်ချုပ်ဖို့အတွက်ကတော့ရောက်ဖာတယောက်ကိုတာဝန်ပေးလိုက်ရင်ပြီးရပဲအဲစာပြင်ဆရာတယောက်တော့ရှာရမယ်ဓမ္မစရိယဖြစ်ဖြစ်တက်ကြတီဟာဖြစ်ဖြစ်အောင်ထားပြီးဖြစ်တဲ့လူပြန်တော်တယောက်ဆိုရင်ပိုကောင်းမယ်ဒါပဲမယ်လက်ငင်းအရှင်နေရတော့မတက်နိုင်သေးဘူးတက်နိုင်အောင်စူးစမ်းဖို့ကကိုဘကျန်ရဲ့တာဝန်ပါ
တနေ့နေ့မှာကိုဝိုင်ပုံနှိပ်ဆက်နဲ့ဖြစ်လာရမယ်လို့လေကိုပါချင်းကြီးမှန်းထားပါတယ်ဒီအမှတ်ချက်ဘယ်တော့ဖြစ်မြောက်လာမလဲဆိုတာကိုတော့မပြောနိုင်ဘူးပေါ့လေစီးပွားရေးဆိုတာဘာမှကြိုမပြောနိုင်ဘူးကုသိုလ်ကံလေးကလည်းကောင်းလာမယ်အရှင်ကြီးကလည်းပေးလာမယ်ဆိုရင်၃လနှစ်စုဆောင်းလိုက်ုံနဲ့လေဖြစ်လာနိုင်တာပဲအရေးကြီးဆုံးကစန္ဒပါစန္ဒပြည့်မြောက်ဖို့အတွက်တက်ညီလက်ညီနဲ့ကြိုးစားလှုပ်ရှားလိုက်ရင်မကြခင်အောင်မြင်လာနိုင်ပါတယ်ကိုပါချန်းကတော့အကြံကြီးတယ်အဲ့စန္ဒပြည့်မြောက်တော့မယ့်အချိန်အကြံအောင်တော့မယ့်အချိန်လိုအပ်တဲ့ငွေရင်းငွေနည်းကိုစုဆောင်မိပြီဆိုတဲ့အချိန်မှာစောစောကပြောတဲ့စိတ်ရွှေရတနာတွေကိုတမီးတွေအတွက်ဝယ်လိုက်ရမယ်ဆိုရင်တော့ကိုပါချန်းရင်ကျိုးမယ်စိတ်ရွှေရတနာဝယ်တယ်ဆိုတာလက်ထဲမှာရှိတဲ့ငွေကိုအသေးတက်လိုက်တဲ့သဘောပဲတနည်းပြောရရင်တော့ငွေသေးဖြစ်သွားမယ်တိုးပွားမလာနိုင်တော့ဘူးတမီးတွေကိုမစင်ကျင်လို့မဟုတ်ပါဘူးအဖေအရင်တယောက်နေနဲ့တမီးတွေကိုလူတော်ထဲမှာဘယ်မျက်နှာငယ်ရစေချင်ပါမလဲသူများတမီးတွေနဲ့တန်းတူရည်တူတာမဟုတ်ဘူးတက်နိုင်ရင်စိတ်တွေကြီးညွတ်နေအောင်ဆင်ပေးချင်တာပေါ့စိတ်တွေကြီးတာမဟုတ်ဘူးတမီးတိုင်းမှာစိတ်ကြီးတစင်စာပလဲကြီးတစင်စာအနီကြီးတစင်စာအပြာကြီးတစင်စာအစိမ့်ကြီးတစင်စာစသဖြင့်အထည်ကြီးမထက်ရအောင်ဝတ်ပေးထားချင်တာပေါ့ဒါပေမဲ့ကိုဘချန်ရဲ့ယုံကြည်ချက်အရာကတော့အဲ့ဒီပစ္စည်းတွေဝတ်နိုင်ဖို့စင်နိုင်ဖို့တဲ့လုပ်ငန်းကင်ကန်းကပိုအတီးကြတယ်လို့ထင်နေလုပ်ငန်းကိုတိုးရှက်နိုင်တယ်လို့တိုးရှက်လုပ်ကင်မယ်ဆိုရင်ဝင်ငွေကလည်းဒီထက်ပိုများလာမယ်ဒီလိုနဲ့ထပ်ပြီးစုမိဆောင်ပြီးလို့ငွေကုန်ငွေရှင်တွေများလာပြန်ပြီဆိုရင်လည်းထပ်ပြီးတိုးရှက်လုပ်ကင်ရအောင်ပါပဲကိုဘချန်မှာနောက်ထပ်ရည်မှန်းချက်တစ်ခုလေးရှိသေးတယ်တကယ်လို့များရှမ်းတာလာမယ်ဆိုရင်အမရပူရမှာလုပ်ငန်းတစ်ခုထပ်လုပ်မယ်တခြားတော့မဟုတ်ပါဘူးသူကျွမ်းကျင်ခဲ့ပြီးဖြစ်တဲ့ရက်ကန်းလုပ်ငန်းပဲအဲ့ဒီရက်ကန်းလုပ်ငန်းဆိုတာကတော့တိုးရှက်လို့မဆုံးနိုင်တော့ဘူးငွေရင်းငွေနည်းထပ်မြုပ်နှံနိုင်မှုအပေါ်မှာမူတည်ပြီးဆယ်စင်ကနေစင်20စင်20ကနေစင်40စင်40ကနေစင်80ဆယ်ကနန်းကနေရာကနန်းအထိရာကနန်းကနေထောင်ကနန်းအထိတိုးရှက်ခြင်းတိုင်းတိုးရှက်စမ်းတိုးရှက်လို့မဆုံးနိုင်ဘူးဒီမှတ်ချက်ကတော့တတိယနဲ့နောက်ဆုံးအဆင့်မော်လေအချိန်တော့လိုပါလိမ့်ဦးမယ်ဟိုကိုပါချန်ရဲ့အသက်ကလည်းအခုမှဘာရှိသေးတာမှတ်လို့30တောင်မပြည့်တတ်သေးဘူးကို့မှာလည်းလောက်ရည်ကိုင်းရည်ရှိတယ်အထောက်ကူဖြစ်မဲ့နောက်ခံလူအင်အားကလည်းကောင်းနေဘာလို့မဖြစ်နိုင်ရမှာလဲအခုဆိုရင်ပဲကြည်လေပထမအဆင့်ဖြစ်တဲ့ကိုပိုင်စာအုပ်ဆိုင်လုပ်ငန်းကိုလုပ်နိုင်ခဲ့ပြီအောင်မြင်လဲအောင်မြင်နေပြီဒုတိယအဆင့်ဖြစ်တဲ့ပုံနှိပ်ဆက်လုပ်ငန်းကိုအကောင့်ထဲပေါ်နိုင်ဖို့အတွက်ကလည်းစပြီးစုဆောင်းနေပြီခေါင်းထဲမှာစီမံကိန်းတွေဆွဲနေပြီအဲတခုတော့ရှိတယ်ကြားထဲမှာတော့စုထားစောင်းထားတဲ့ငွေရင်းငွေနည်းကိုဘယ်ပုံစံနဲ့မှအယုအဖိတ်မခံနိုင်ဘူးအဲ့ဒီငွေကိုတော့ကိုပါချန်းကိုယ်တိုင်လည်းမထီဘူးမအင်းနုလည်းမထီနဲ့ဘယ်သူမှမထီနဲ့တမီးတွေအတွက်လည်းမထီနဲ့ပြောတော့တာလွယ်တယ်မအင်းနုအတုံးဆွဲလက်လွယ်တာနဲ့ပတ်သက်လို့လေကိုပါချန်မကြိုက်ပါဘူးဒါပေမဲ့မအင်းနုကကိုမိန်းမဆိုတော့လေအဟန့်ရခတ်တယ်ကိုကူကူမတရားတာတော့အကြောင်းမဟုတ်ဘူးကိုမိန်းမကိုတော့မတရားခြင်းဘူးဆိုတာကတော့လူကြားလို့တိတ်မကောက်တတ်ဘူးပြီးတော့လေမအင်းနုအတုံးကျန်တာကမအင်းနုရဲ့အကျင့်ဖြစ်နေပြီသူမိဘလက်ထက်ငယ်ကလေးကတုံးဆွဲလာခဲ့တာဆိုတော့လေကိုပါချန်မပြောတာဘူးပြီးတော့လေကိုပါချန်တို့မိသားစုရဲ့စီးပွားရေးလုပ်ငန်းမှာအဓိကအရင်းနှီးကမအင်းနုပိုင်ကိုပါချန်ကလက်ဘွားရှိဘွားနဲ့ကြီးရောက်လာတဲ့သူနောက်ပိုင်းရှမ်းအေးစာနယ်စင်းလောက်တွေ့မယ်ဆိုကမှငွေလေး2000ပါလာတာမဟုတ်လားအဲ့ဒီငွေလေး2000ဆိုတာကလေဘာကြာလိုက်တလေနှစ်နှစ်မပြည့်ခင်မှာကတော့တဲ့အနေနဲ့ပြန်ဆက်လိုက်သေးမဟုတ်လားအတိုးအနေနဲ့မဟုတ်ဘဲကျေးဇူးတင်တဲ့အနေနဲ့ငွေ900တောင်အပူဆောင်းပြီးပေးခဲ့တယ်မဟုတ်လားမကွယ်မဝတ်တန်းအမှန်တိုင်းတိတိကျကျပြန်တွေးကြည့်မယ်ဆိုရင်အဲ့ဒီရှမ်းအေးစာနယ်စင်းကြီးပွားတိုးတက်လာရမှလေမအင်းနုတို့ရဲ့ငွေရင်းငွေနည်းနဲ့မကင်းခဲ့ပါဘူးရှမ်းအေးစာနယ်စင်းစာအုပ်ဆိုင်ဖွင့်ဖို့အတွက်စိုင်ကန်းဝယ်တော့မယ်ဆိုတော့ကရောမအင်းနုတို့ရဲ့ငွေကိုအခုအညီယူခဲ့ရတာပဲမဟုတ်လားဒီတော့မအင်းနုရဲ့အတုံးဆွဲလက်လွယ်တဲ့အကျင့်ကိုကိုပါချန်းတားမြစ်ဖို့ခတ်တယ်သူ့ငွေနဲ့သူတုံးဆွဲတာတော့မတုံးဆွဲသင့်ဘူးလို့ပြောဖို့ဆိုတာကမလွယ်ဘူးဒါပေမဲ့ကိုပါချန်းဖွင့်မပြောပဲတော့မနေနိုင်ဘူးပြောဖြစ်အောင်ကိုပြောခဲ့မိသေးတယ်နှစ်ယောက်တည်းရှိခိုက်မှာဆွေးနွေးဖြစ်ခဲ့သေးတယ်ဆိုပါတော့မှန်နေမအင်းနုကပြန်ဝေဖန်မယ်ဆိုရင်လေဝေဖန်စရာပဲ
ကိုဘာချန်းဆိုတာကမအေးနုနဲ့အเจ้าမပါခင်အထိငွေဆိုတာကိုယာနဲ့ရှိပြီးတော့တောင်ကင်ခဲရဘူးဒါမှမဟုတ်ပဲထောင်ကနန်းတောင်ကနန်းတိမ်ကနန်းဆိုတာတော့ဝေးရောဆိုလိုတာကမကင်ဘူးမပိုင်ဘူးတော့လေယူနေတာပေါ့လေတခါတခါတော့မအေးနုကစိတ်ပေါက်ပေါက်နဲ့ကိုဘာချန်းကိုဥစ္စာယူလို့ဆိုတတ်တယ်ဒီစကလုံးကကိုဘာချန်းကိုတော်တော်အထိနာစေတယ်ဒါပေမဲ့မအေးနုကဒေါသနဲ့ပြောတာမဟုတ်တဲ့အတွက်ကိုဘကျန်းစိတ်မဆိုးပါဘူးခတ်တာကမအေးနုကိုစိတ်ဆိုးရအောင်ကလည်းကျန်တဲ့စီးပွားရေးလုပ်ငန်းကိစ္စမှန်သမျှမှာကိုဘကျန်းရဲ့အဆုံးအဖြတ်ကိုအကျွေးမဲ့နာယူနေတယ်ကိုဘကျန်းရဲ့ကောင်းဆောင်မှုကိုလည်းအကျွေးမဲ့လက်ခံနေတယ်မအေးနုမှာပြောเสียရဆိုလို့အဲ့ဒီအတုံးကျန်းတဲ့အကျင့်ကလေးတစ်ခုပဲရှိတယ်ဘယ်တက်နိုင်မလဲကျွန်တော်မိဘလက်ထက်မှာကလေးကဒီလိုပဲတုံးလာခဲ့တာခမည်းနဲ့ကြမှာပြင်ရမှာလားကျွန်တော်မိဘကတော့ဘာမှမပြောခဲ့ပဲနဲ့ဒီတခုတော့ခမည်းမပြောနဲ့ဗျာခမည်းလုံနေတဲ့အလုပ်ကိုမထိခရင်ပြီးရောမဟုတ်လားဆိုတော့လေကိုပါချန်းဘယ်နဲ့လို့ဆက်ပြောတော့မလဲခွင့်လွတ်လိုက်ရတယ်အမှန်ကိုဝင်ခံရရင်ကိုပါချန်းဖျားမှာဆူတောင်းမိရဲ့မအေးနုရဲ့ဒီအကျင့်မျိုးတမီးတွေမှာပါမလာပါစေနဲ့ခတ်တာကတမီးတွေမွေးထားပြီဆိုတော့လေဘာပဲပြောပြောအထိုက်လျောက်ကတော့စင်ရပြင်ရမယ်တမီးတွေကနားလေလိမ်ပါပြီးမပူစားကြနဲ့အောင်တော့အဖေတယောက်အနေနဲ့ဝတ်တရားကလည်းရှိသေးတယ်ပြီးတော့ပဝင်းကျင်ကလည်းရှိသေးတယ်တားယောက်ျားကလေးတယောက်လိုလက်ပတ်နိုင်ကြီးလေးတစ်လုံးလောက်ဆင်ပေးပြီးပြစ်ထားလိုက်လို့မတင့်တယ်ဘူးပြီးတော့လေဒီအိမ်မှာကတည်တဲ့အတိုင်းမအင်းနုဘက်ကပါလာတဲ့ညီငယ်ညီမငယ်တွေကရှိသေးတယ်မအင်းနုရဲ့အောက်မှာညီမငယ်ကြီးကလေးယောက်ရှိတယ်တမီး၃ယောက်အတွက်သာစင်စားပြီးညီမငယ်လေးယောက်အတွက်မစင်စားပဲပြစ်ထားလို့ဖြစ်မလားမစင်စားပဲထားရင်တရားမျှတာပါမလားပြီးတော့ဒီမီတာစုရဲ့စီးပွားရေးလုပ်ငန်းမှာကိုပါချန်းတယောက်တည်းခေါင်းဆောင်တာကတော့မှန်ပါရဲ့ဒါပေမဲ့လက်တွေ့အလုပ်လုပ်နေကြတာကမအေးနုတို့မောင်နှမတစုမအေးနုရဲ့ခင်မောင်ဦးရဲ့ခင်မောင်လက်ရဲ့ကတော့ကိုပါချန်းရောက်မလာခင်ကတည်းကအလုပ်ထဲဝင်နှစ်နေကြတာမို့ထားပါတော့ကိုပါချန်းရောက်လာမှကိုပဲနောက်ထပ်2ယောက်ဖြစ်တယ်မယင်နုနဲ့မဖြူနုကိုကြောင်းကနှုတ်ပြီးအလုတ်ထဲထည့်ခိုင်းနေရတယ်။အငယ်လေးယောက်သာပညာသင်ခွင့်ရကြတယ်။အကြီး9ယောက်ကအလုတ်ထဲမှာဝင်လုနေရတယ်။မအေးနုတို့ဘက်က9ယောက်ကိုပါချန်းက1ယောက်တည်း။ဒီတော့တယောက်တစ်လက်ဝိုင်းပြီးလုံကြတဲ့ဒီမီတာစုရဲ့စီးပွားရေးလုပ်ငန်းကရလာတဲ့ငွေကိုကိုပါချန်း1ယောက်ထဲကရှယ်လေချင်းတလူရှယ်လေလို့ဖြစ်မလား။အလုတ်လုရတော့သူတို့မောင်နှမတစုအကျိုးခံစားရတော့သားသမီးတစုဆိုရင်မျှတာပါမလားမလွယ်ပါဘူးတယောက်ကိုစင်ပြီးတယောက်ကိုမစင်လို့မဖြစ်နိုင်ပါဘူးအင်းကိုပါချန်းဆွဲလာရတဲ့မိသားတွဲကြီးကလည်းရှည်လျားလှပါပြီကျုံနဲ့ကိုပါချန်းတိကျွမ်းခင်မင်ခဲကြပုံကတော့မဆမ်းပါဘူးဘာဆမ်းစရာလိုတလေကိုပါချန်းကစာအုပ်ဆိုင်ပိုင်ရှင်ကျုပ်ကစာပေသမားတယောက်ဒီလိုပဲသူ့ဆိုင်မှာစာအုပ်ဝယ်ရင်စာအုပ်အကြောင်းတွေကိုပြောကြရင်စာရေးစရာတွေရဲ့အကြောင်းကိုပြောကြရင်စာပေအကြောင်းကိုပြောကြရင်းနဲ့ကြာလာတော့ခင်မင်းရင်းနှီးသွားတာပဲမန္တလေးမှာကိုပါချန်းရဲ့ရှမ်းအေးစာနယ်ဇင်းလိုတခြားစာအုပ်အယောင်ဆိုင်တွေလည်းရှိသေးတယ်ကိုပါချန်းရဲ့စာအုပ်ဆိုင်နဲ့မလန်းမကန်းမှာကိုပဲရဲရင်စာပေတို့တိမ့်တန်စာနယ်ဇင်းတို့ရှိတယ်တင်ဖေးစာနယ်ဇင်းဆိုတာကသာမြို့ကုံရောင်ရုပ်ရှင်ရဲ့တောင်ပတ်ပြထဲမှာမှုနည်းနည်းလှန့်နေစာအုပ်ဆိုင်ကြီးတွေအနေနဲ့ကတော့ဒီလေးဆိုင်ပါပဲဒီလေးဆိုင်လုံးပိုင်ရှင်တွေနဲ့ကျုပ်ရင်းနှီးပါတယ်တိမ့်တန်စာနယ်စင်းကတိမ့်တန်တို့တင်ဖေးစာနယ်စင်းကတင်ဖေးတို့ဆိုတာကကျုံနဲ့ကျောင်းနေဘက်တငယ်ချင်းတွေပဲအဲရဲရင်စာပေကကုထေးတို့ရှမ်းအေးစာနယ်စင်းကကိုပါချန်းတို့ဆိုတာကတော့ကျုပ်ထက်အသက်ကြီးကြတယ်ကိုပါချန်းဆိုရင်သူ့နာမည်ကိုအစကကိုပါချန်းလို့ကျုပ်မထင်ဘူးသူများတကာတွေကကိုပါချန်းလို့ခေါ်နေကြလို့သာကျုပ်ကလည်းလိုက်ခေါ်တာကျုပ်ရဲ့အထင်ကရှမ်းအေးစာနယ်စင်းဆိုတဲ့စိုင်နာမည်ကိုကြည့်ပြီးကိုပါချန်းသာဖြစ်ရမယ်ပေါ့ရည်တော့တာရှမ်းလို့ရေးပေမယ်အတန်ထွက်တော့ဂျမ်းလို့အတန်ထွက်တာဖြစ်မယ်ပေါ့ဒါပေမဲ့နောက်အတော်ကိုကြာလို့ရင်းနှီးလာတော့မှရှမ်းမဟုတ်ပဲဂျမ်းမှန်းသိရတယ်အမှန်ကိုပြောရရင်တော့ကိုပါဂျမ်းတဲ့ကျုပ်ဘယ်တော့လောက်ကစပြီးသိခဲ့တယ်ဆိုတာကိုကျုပ်မမှတ်မိတော့ဘူးကြာတာကတော့ကြာပြီကျုပ်ကောလိပ်ကျောင်းရောက်စလောက်ထဲကထင်ပါရဲ့တိန်းတန်ကသူ့အိမ်စီးပွားရေးအရှင်တွေကြောင့်ကျောင်းထွက်လိုက်ရတယ်လေကောလိပ်ကျောင်းကိုရောက်မလာတော့ဘူးတင်ဖေကတော့ကောလိပ်ကျောင်းရောက်ကြတဲ့အထိကျုံနဲ့အတူတူပဲတင်ဖေစာနယ်ဇင်းဆိုတာကနာမည်ပါသာတင်ဖေပါနေတာတင်ဖေကိုယ်တိုင်ကစာအုပ်ဆိုင်မှာဘာမှဝင်လို့ရတာမဟုတ်ဘူး
တင်ဖြစ်မိဘတွေကလောက်ကြတာဒီအောက်မိဘကပတ်စံရှိတယ်စာအုပ်ဆိုင်ဆိုတာကသူတို့နေတဲ့တိုက်ကြီးရဲ့အောက်ထပ်မှာဖွင့်ထားတာတိမ့်နံကြတော့စင်းရဲတယ်တိမ့်နံကလူငယ်ပိုင်းမှာအပေါင်းအသင်းကောင်းလို့သူ့စာအုပ်ဆိုင်ကအယောင်ရတွင်ပေမဲ့ဆိုင်ဖွင့်ခါစားတော့ကဆိုရင်နေရာတော့ဟန်ကြပန်ကြရှိတာမဟုတ်ဘူးကိုဘချမ်းရဲ့ရှမ်းအေးစာနယ်ဇင်းဖွင့်ခါစားတော့ကထက်တောင်းအရှိအနီပို့ပြီးဆိုသေးတယ်ကိုဘချမ်းကမှ28လမ်းတန်ဖြူတန်းလမ်းပေးဈေးချိုနဲ့မျက်နှာရှင်းဆိုင်မှာနေရာရသေးတယ်။တိန့်နံကအဲ့ဒီ28လမ်းလမ်းပေးမှာကိုနေရာမရဘူး။တောင်ဘက်တိုက်တန်းကြီးရဲ့နောက်ဘေးအတွင်းထဲကိုနည်းနည်းဝင်ရတယ်။အရှိအနီတော်တော်ဆိုးပါတယ်။အရှိအနီဆိုးတဲ့အတွက်လည်းတခြားစာအုပ်ဆိုင်တွေရဲ့အကူအညီကိုအများကြီးယူရတယ်။ငွေအင်အားကနေတော့ရန်ကုန်စာအုပ်တိုက်တွေနဲ့ဓာတ်ရိုက်မဆက်သွယ်နိုင်ဘူး။ဓာတ်ရိုက်ဆက်သွယ်ပြီးစာအုပ်တွေလမ်းမှာဖို့ဆိုတာကတော့မခဲရင်မူတာဒါပေမဲ့စာအုပ်ထုတ်တွေကိုပို့လိုက်လို့ရောက်လာတဲ့အခါမှာလက်ငင်းဝေရှင်းပေးရမယ်ဖွင့်ကားစားစာအုပ်ဆိုင်ဆိုတော့ရန်ကုန်ကစာအုပ်တိုက်တွေကလည်းမယုံကြည်ကြဘူးတင်ရောင်းစနစ်နဲ့မပို့ဘူးစာတိုက်ကတဆင့်တန်ဖိုးပေးရင်းစနစ်နဲ့သာတင်ဖို့လေးရှိတယ်ဒီတော့စာအုပ်ထုတ်တွေရောက်လာတဲ့အခါမှာချက်ချင်းဝေရှင်းမပေးနိုင်ရင်ပြဿနာဖြစ်မယ်တိတဲ့အတိုင်းစာအုပ်ထုတ်တွေဆိုတာကလေတခြားဆိုင်တွေအတွက်ပါတပြိုင်နက်သေးရောက်ကြတာဆိုတော့ရောက်ရောက်ရှိအမြန်ဖောက်အမြန်ရောက်မှဖြစ်တာနည်းနည်းကလေးအချိန်ဆွဲရက်ဆွဲထားလို့ရတာမဟုတ်ဘူးရွေးဖို့ငွေမပြေလည်သေးလို့နည်းနည်းကလေးအချိန်ဆွဲထားလိုက်ရင်ကိုပဲကို့ဖောက်တယ်တွေတခြားဆိုင်ရောက်ကုန်ရောဖောက်တယ်တွေကလေသူတို့အရှင်ရှင်အပြိုင်အဆိုင်ရောက်ကြရတာဆိုတော့စာအုပ်ရောက်ပြီဆိုတာနဲ့တပြိုင်နက်လိုချင်ကြတော့တာပဲတောက်ရှင်ကိုယ်ပိုင်ဝယ်ဖတ်တဲ့လူတွေအဖို့ကတော့မလိုဘူးပေါ့စောင့်နိုင်တာပေါ့ဒါပေမဲ့တိတဲ့အတိုင်းလက်ကားဆိုင်ဆိုတာကတော့တဆင့်ခံဖောက်တယ်တွေကအဓိကမဟုတ်လားဒီတော့တိန့်နံကရှေးလန်းတိတ်မကျဲဘူးကို့ငွေအင်အားနဲ့ကိုတိုင်းတာပြီးလုပ်တယ်စာအုပ်တိုင်းကိုမမာဘူးအရေးအတွက်မှလည်းလောဘမကြည့်ဘူးတေချာပေါက်ရောင်းလို့ကုန်မဲ့စာအုပ်အရေးအတွက်လောက်ပဲမာတယ်အဲတချို့စာအုပ်တွေကြာရင်တော့ရန်ကုန်ကိုဓာတ်ရိုက်မမာတော့ဘူးမန္တလေးကတခြားစာအုပ်ဆိုင်ကြီးသုံးဆိုင်မှာပဲတဆင့်ခံဖောက်တယ်ယူတယ်။ဓာတ်ရိုက်မာယူတဲ့စာအုပ်လောက်တော့ကို့အတွက်အမျက်မကျန်ဘူးပေါ့လေ။တအုပ်ခေါင်းငါးမှုစားရမယ့်နေရာမှာတမှတ်ပဲစားရတော့တာပေါ့။အမျက်နဲသွားတာပေါ့။အဲ့ဒီမှာတိန့်နံကိုအများဆုံးအကူအညီပေးခဲ့တာကတော့ကိုဘချမ်းပဲ။သူများကအမျက်ကိုတယောက်တစ်ဝက်ခွဲစားကြပေမယ့်ကိုဘချမ်းကတော့သူ15ပြားပဲစားပြီးတိန့်နံကို35ပြားပေးစားတယ်။ဒီနေ့ကကိုဘချမ်းအတွက်လဲကောင်းတယ်တိန့်တန်အတွက်လဲကောင်းတယ်ကိုဘချမ်းဘက်ကကြည့်မယ်ဆိုရင်တော့တိန့်တန်စာနယ်စင်းလိုအယောင်ရွတ်တွတ်တဲ့ဆိုင်မျိုးကိုဆယ်ပြားအမျက်ပိုပေးပြီးအပိုင်စီယုံလိုက်တဲ့သဘောပဲတိန့်တန်အဖိုးကလည်းအမျက်ပိုလာတဲ့အတွက်အရှားဆိုင်တွေမှာမျှမယူတော့ပဲရှမ်းအေးစာနယ်စင်းတစ်ဆိုင်တည်းကသာဝယ်ယူတော့တယ်တကယ်တော့တင်ဖေနဲ့တိန့်တန်တွေကတငယ်ချင်းပါဒါပေမဲ့စီးပွားရေးလုပ်တဲ့အခါမှာဘယ်သူဖြစ်ဖြစ်ကို့အတွက်ကိုကြိုးရှိမဲ့လူနဲ့ပဲဆက်ဆံမှာပေါ့နောက်တစ်ချက်ကရှမ်းအေးစာနယ်စင်းဆိုတဲ့ဆိုင်ကတိန့်တန်စာအုပ်ဆိုင်ကနေနည်းနည်းအပြင်ထွက်ပြီးလှန့်ကြည့်လိုက်ရင်ကိုမြင်နိုင်တယ်တခေါ်လောက်ပဲဝေးတယ်ဆိုပါတော့တင်ဖေးစာနယ်စင်းကတော့အဝေးကြီးပဲအရှိတ်ဘက်တပြတ်တက်ပြီးတောင်ဘက်ကို၄ပြားလောက်သွားရမယ်ပြီးတော့တင်ဖေးကတငယ်ချင်းဆိုပေမဲ့လက်တွေ့ဆက်ဆံရတာကတင်ဖေးနဲ့မဟုတ်ဘူးသူ့အပေနဲ့ဆက်ဆံရတာအဖိုးကြီးနဲ့ကပြောရဆိုရလက်ပေါက်ကတ်တယ်နောက်တစ်ချက်လည်းရှိသေးတယ်။ရှမ်းအေးစာနယ်ဇင်းမှာကအကျွေးယူလို့ရတယ်။ညနေဘက်ကျမှရှင်းကျင်ရင်ရှင်။နောက်တစ်နေ့ကျမှရှင်းကျင်ရှင်။ကိုဘချမ်းကလက်ခံတယ်။ကိုဘချမ်းကတော့တိန့်နံကိုကိုချင်းစာတယ်။သူကိုတိုင်လည်းဒီလိုပဲလမ်းဘေးကတက်လာခဲ့ရတာဆိုတော့တိန့်နံရဲ့ဘဝကိုနားလေတယ်။နားလေတဲ့အတွက်လည်းအားပေးတယ်၊ကူညီတယ်။ပြောရရင်ကိုဘချမ်းနဲ့တိန့်နံတို့ရဲ့စီးပွားရေးဆက်ဆံပေါင်းသင်းမှုအပိုင်းမှာကျုပ်ကလည်းအခန်းတခန်းပါတယ်။တိန့်နံရဲ့ဘဝကိုကိုဘချမ်းနားလည်လာအောင်ကျုပ်ကူညီပြောပေးခဲ့ရတယ်။အဲ့ဒီတုန်းကလည်းကျုပ်ဘာကောင်းမှမဟုတ်ဘူး။တာမန်လူငယ်ကြောင်းသားတစ်ယောက်ပဲ။စာပေဝါသနာပါတယ်။စာဖတ်တယ်ဒါပဲ။စာရေးစရာလည်းမဖြစ်သေးဘူး။စာလည်းမရေးရသေးဘူး။ဒါပေမဲ့မြင်ဖန်တွေးဖန်များလာလို့လားတော့မပြောတတ်ဘူး။ကျုပ်ထက်15နှစ်လောက်ကြီးတဲ့ကိုဘချမ်းကကျုပ်ကိုတော့လေးစားတယ်။တကယ်တော့ကိုဘချမ်းကလည်းစာပေသမားတစ်ယောက်ပါပဲ။ဒီလူကလေကျုပ်လိုပဲစာဖတ်တယ်ကျုပ်စာဖတ်နိုင်တာနဲ့ပတ်သက်ပြီးကိုဘချမ်းကအားကျတယ်ထင်ပါရဲ့ဆွေးနွေးပေါ်ဆွေးနွေးပတ်ဆိုတော့လေကျုပ်နဲ့အတူလိုက်ဆွေးနွေးနိုင်အောင်ကိုဘချမ်းစာဖတ်တယ်
ဒီတော့ကျောက်ကလည်းကိုပါကျန်းကိုလေးစားမိတယ်။အဲ့ဒီဒုံကလေးကကိုပါကျန်းကလည်းသူ့ရဲ့ဘဝတစ်စိတ်တစ်ပိုင်းကိုစကားကြုံတိုင်းပြောပြဖူးတယ်။တကယ်တမ်းပြောရရင်ကိုပါကျန်းရဲ့ကျုံတွေကအသက်ရှင်กว่าတယ်။ကိုပါကျန်းရဲ့ခင်မာတွေဖြစ်ကြတယ်၊မိုက်ရင်နှူတို့၊မက်ဖြူနှူတို့နဲ့မှအရွယ်တူလောက်ပဲရှိမယ်။ခင်မာဦးတို့ခင်မောင်လက်တို့ဆိုတာတွေကကျောက်ထက်ကြီးကြတယ်။ဒါပေမဲ့ဘာကြ
ပဲနှစ်ခုနှစ်လောက်ကစတိကြတယ်ဆိုတာကိုမမှတ်မိပြီမဲကျုပ်စာစမရေးခင်ကတည်းကကိုပါချန်းကတော့ကိုပိုင်ပုံနှိပ်ဆက်နဲ့ဖြစ်နေပြီစာအုပ်ထုတ်ဝေရေးလုပ်ငန်းကိုလည်းလုပ်နေပြီအဲ့ဒါကိုတော့ဘာကြောင့်မှတ်မိနေတယ်လဲဆိုတော့တနေ့မှာကိုပါချန်းကကျုပ်ကိုသူ့ပုံနှိပ်ဆက်ခေါ်သွားဘူးတယ်သူ့ပုံနှိပ်ဆက်ရဲ့အမျိုးအစားကိုတော့မမှတ်မိတော့ဘူးဒါပေမဲ့ဂျပန်ပြည်ဖြစ်အစ်စ်ပဲဆက်ကသူ့အိမ်မှာမဟုတ်ဘူး32လမ်း81လမ်းနဲ့လမ်း80ရဲ့ကြားမှာအပြင်ဘက်ကနေကြည့်လိုက်ရင်တော့တာမန်တိုက်ခံပြင်ထောင်အိမ်ကလေးပါပဲအောက်ထပ်တရှမ်းကိုအခန်းဖွဲ့ပြီးဆက်ထားတယ်ကျက်နဲ့တရှမ်းမှာအလုပ်စပွဲရှိတယ်စာပြင်စရာစပွဲရှိတယ်ဧည့်သည်တွေလာရင်ထိုင်ဖို့စပွဲကလေးထိုင်တစုံရှိတယ်အပေါ်ထပ်မှာလူမရှိဘူးဆက်ကိုအုပ်ချုပ်ဖို့လွှဲအပ်ထားတဲ့ခင်မောင်လက်တယောက်တည်းညအိတ်တယ်လို့ဆိုတယ်အဲ့ဒီအချိန်မှာပုံနှိပ်ဆက်ကိုခင်မောင်လက်ကတာဝန်ယူအုပ်ချုပ်လုပ်ကိုင်နေပြီမန္တလေးမှာစာအုပ်ပုံနှိပ်တဲ့လုပ်ငန်းဆိုတာကတိတ်ပြီးအလုပ်မလုပ်ရပါဘူးအလုပ်ရှိတဲ့အခါမှစာစီသမားတွေစက်သမားတွေကိုလိုက်ခေါ်ပြီးအလုပ်လုပ်တယ်အလုပ်မရှိတဲ့အခါစက်ခန်းကိုတော့ခတ်ပြီးပိတ်ထားတယ်အလုပ်ရှိတဲ့ရက်နဲ့အလုပ်မရှိတဲ့ရက်အလုပ်မရှိတဲ့ရက်ကများပါတယ်သိတဲ့အတိုင်းအဲ့ဒီတုန်းကခင်မောင်လက်ကိုယ်တိုင်ကလည်းငယ်သေးတယ်အလုံဆုံးရှိလာရင်20ကျော်ယုံပဲရှိတော့မှာပေါ့ပြီးတော့လေခင်မောင်လက်ကခင်မောင်ဦးနဲ့မတူဘူးအလုတ်လုတ်တဲ့နေရာမှာအလုတ်ကိုစိတ်ဝင်စားတဲ့နေရာမှာတော့တော်ပါတယ်။ကိုဘချန်ရဲ့စိတ်ကြိုက်တက်တက်ရရလဲလုတ်တက်တယ်။အလေအလွတ်အပြက်စီးနဲအောင်လဲလုတ်နိုင်တယ်။ခင်ပေါင်လက်ရဲ့ထူးရှားတဲ့အရင်ရှင်းတစ်ခုကတော့သူ့အလုတ်သမားတွေနဲ့သူခင်ခင်မင်းမင်းရင်းရင်းနှီးနှီးရှိတယ်။ဆိုလိုတာကဆက်သမားတွေစာစီသမားတွေကိုသူကောင်းကောင်းအုပ်ချုပ်နိုင်တယ်။အလုတ်သမားတွေကလည်းသူ့ကိုချစ်ကြခင်ကြတယ်။သူကလည်းအလုတ်သမားတွေကိုပေးကမ်းကြွေးမွေးတယ်။ခင်မောင်လက်ရဲ့စိတ်တက်ကအခုခေတ်စကားနဲ့ပြောရရင်လူတန်းစားမခွဲခြားဘူးငါကအလုတ်ရှင်တထေသူတို့ကအခစားအလုတ်သမားဒီလိုသဘောထားပြီးခွဲခွဲခြားခြားမဆက်ဆံဘူးသူတို့ပုံနှိပ်ဆက်ကိုရောက်သွားရင်တယုံယုံနဲ့တချင်းဆိုတဲ့လူကဆိုကြပျောင်တဲ့လူကပျောင်ကြနောက်တဲ့လူကနောက်ကြပျော်စရာကြီးပဲအလုတ်ရှိတယ်ဆိုရင်လေတက်ညီလက်ညီနဲ့အလုတ်လုပ်ကြတယ်အလုတ်မရှိတဲ့အခါမှလည်းအလုတ်သမား2ယောက်3ယောက်လောက်ကတော့အမြဲလိုလိုရှိနေတတ်တယ်သူတို့အထဲမှာစာပြေဆရာကြီးဥဖေတောင်းကတော့အဖေကြီးတယောက်လိုပဲဥဖေတောင်းကိုလည်းခင်မောင်လက်အပါအဝင်အလုတ်သမားအလုံးကအဖေတောင်းလို့သာခေါ်ကြပါတယ်ဥဖေတောင်းကလည်းလူငယ်တွေအလုံးကိုသူ့တူသားတွေလို့ပြောစရာရှိရင်ပြောတယ်ဆုံးမစရာရှိရင်ဆုံးပါတယ်ကိုပါချန်းကလည်းခင်မောင်လက်နဲ့ပတ်သက်ပြီးမမားတန်တာမမားရအောင်ကူညီထိမ့်သိမ့်ပေးဖို့အပ်ထားတယ်မဆိုးပါဘူးပထမပိုင်းပုံနှိပ်ဆက်ဖွင့်ကာစမှသာပြင်ပအလုပ်တွေကိုမလုပ်ရပေမယ့်နောက်ပိုင်းမှာကျတော့တခြားစာအုပ်ဆိုင်တွေကလည်းလာအပ်တဲ့စာအုပ်တွေကိုလည်းပုံနှိပ်လာရတယ်။ကို့စာအုပ်တိုက်ကထုတ်တဲ့စာအုပ်တွေဒါမကားတော့ပဲ။တခြားအလုပ်တွေကိုပါရလာတယ်။ဒီတော့ကို့စာအုပ်တွေအတွက်ကုန်ကြစရိတ်တက်တာယုံတွေမကားတော့ပဲ။အပိုဝင်တွေပါရလာတယ်။ဒီပုံနှိပ်ဆက်လုပ်ငန်းတစ်ခုလုံးကိုခင်မောင်လက်အပ်ထားတဲ့အတွက်ခင်မောင်လက်ကလည်းအပြည့်လုပ်လုပ်ရဖို့ရှာတယ်။သူ့အလုပ်သမားတွေကလည်းသူတို့ပုံနှိပ်ဆက်အတွက်အလုပ်တွေရှာလာတတ်တယ်အလုပ်လုပ်ရတယ်ဆိုတော့အလုပ်သမားတွေလည်းလောက်ခပိုရကြတာပေါ့ဆက်အနေနဲ့လည်းအပိုဝင်ငွေရတာပေါ့အမှန်တော့ကိုဘချန်ရဲ့အဓိကရည်ရွယ်ချက်ကအပိုဝင်ငွေရဖို့မဟုတ်ဘူးဆိုလိုတာကတခြားစာအုပ်ဆိုင်တွေကလာအပ်တဲ့အလုပ်ကိုလုပ်ပေးဖို့အဓိကမရည်ရွယ်ဘူးကို့စာအုပ်ကိုပုံနှိပ်တဲ့အခါမှာလုပ်ငန်းတွင်ကျယ်ဖို့နဲ့ကုန်ကျစရိတ်တက်တာဖို့ပဲရည်ရွယ်တယ်ဆိုလိုတာကသူ့နေရာမှာသူခင်မောင်လက်အုပ်ချုပ်နိုင်တယ်အောင်မြင်နေဆိုပါတော့အမှန်တော့အလုပ်သမားတွေကိုအုပ်ချုပ်နိုင်ဖို့စီယုံထားနိုင်ဖို့ဆိုတာကလည်းတိတ်လွယ်လာတာမဟုတ်ဘူးကိုပိုင်အလုပ်ကိုလုပ်တော့မယ်ဆိုရင်တော့ကို့အလုပ်သမားတွေကိုပြန်စုစည်းဖို့ဆိုတာမလွယ်ဘူးအခုတော့အခါအခတ်သိစုစည်းပြီးသားလို့ဖြစ်နေတယ်လုံလောက်တဲ့ဝင်ငွေရဖို့အတွက်အလုပ်ကအစင်သိရှိနေတော့လေအလုပ်သမားတွေကကြည်နဲ့ကြတယ်ပျော်ကြတယ်ခင်မောင်လက်ကလည်းသူ့အလုပ်မှာသူပျော်နေတယ်
အလုတ်များတဲ့ရက်ဆိုရင်အိမ်ငိုတော့ပြန်ပြီးထမင်းမစားတော့ဘူးပုံနှိပ်တိုက်မှာပဲသူ့လူတွေနဲ့သူရှက်ပြုတ်စားတော့ကြတဲ့တခုပဲပြောစရာရှိရဲ့တစ်ဖက်မှာတိတ်တော်နေပြန်တော့လေတခြားတစ်ဖက်မှာနည်းနည်းယော့ရဲကျင်လာတယ်ခင်မောင်လက်ကခင်မောင်ဦးလောက်တော့စီးရင်အင်းမနိုင်ဘူးစနစ်စရာမရှိဘူးအနှုတ်အသိအပိအကံအတုံးအဆွဲနည်းနည်းများကျင်နေသူ့အမမအေးနုရဲ့လက်အောက်မှာကြာကြာနေခဲ့ရလို့ထင်ပါရဲ့မအေးနုရဲ့ဇရိုက်တွေနည်းနည်းလွှမ်းကျင်နေစီးရင်မှာကတော့ပြတာပေါ့လေဆက်ဆေးဖို့ရင်းနှံစီဖို့ကဘလားဘဲခဲစလုံးလိုလို့ဘဲနှစ်ပေါင်းဝယ်ရတာကဘဲ၍ပြင်ပကအလုတ်ချလာတဲ့အတွက်ချလာတဲ့အလုတ်သမားကိုမုံဖိုးပေးရတာကဘယ်များစသဖြင့်ပေါ့လေကုံကြတဲ့အတုံးစင်းကတော့ပြတာပေါ့ခင်မောင်ဦးကိုယ်တိုင်ကသူ့ညီကိုမယုံလို့တင်ပြတဲ့စင်းတွေကိုအသေးရှာစစ်ဆေးကြည့်တော့လေကွက်တိပဲအပိုအလူအမာရင်လုံးဝမရှိဘူးဘာပဲဖြစ်ဖြစ်လေနှစ်ရှုပ်စင်းရင်ရှင်းလိုက်တော့ပုံနှိပ်လုပ်ငန်းကပါအမျက်ထွက်နေတယ်ဒီထက်မကမျက်နိုင်နေမျက်ရမယ်လို့တော့မအေးနုနဲ့ခင်မောင်ဦးတို့ကခံမှန်းကြတယ်ဒါပေမဲ့ကိုပါချမ်းရဲ့အမြင်ကတော့ခင်မောင်လက်ကအကြီးနှစ်ယောက်ထက်ပိုလှင်နေကိုပါချမ်းကျင်းတတ်တာကကိုပိုင်ထုတ်ဝေတဲ့စာအုပ်လုပ်ငန်းမှာအကုန်ကျအများကြီးတက်တာလာတယ်ပြီးတော့သူများနဲ့ပြိုင်ပြီးပုံနှိပ်ရင်ကိုစာအုပ်ကအရင်ထွက်တယ်ဒါအပြင်မူလကမျောလင့်မထားတဲ့အပိုဝင်ငွေတွေလည်းထောင်နဲ့တောင်းနဲ့ရှိပြီးဝင်လာတယ်ကိုပါချမ်းမပြောတော့ဘူးတိတ်ပြီးစစ်ဆေးမနေတော့ဘူးပုံနှိပ်ဆက်လုပ်ငန်းရဲ့တဘာဝကူကခင်မောင်လက်ရဲ့ဤစနစ်နဲ့မှဖြစ်မယ်ရှိပါစေတော့ဟုတ်ကဲ့ဒီအပိုင်းကိုဒီမျှနဲ့ရန်နာခွင့်ပြုပါခင်ဗျာနောက်ရက်တွေမှာကြံရှိနေတဲ့အပိုင်းဆက်တွေကိုဆက်လက်ဖတ်ပြပေးတော့မှာဖြစ်လို့စောင့်မျှော်နားဆင်အားပေးကြပါဦးလို့တောင်းဆိုလိုက်ပါရစေစာပေရှိသူများအားလုံးတာယာနာပြောပွဲကောင်းတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေ